Lashi Jimbani de Kababla also jeep wes in the Burma, Susalan Taisimu and Boluha, Kemromo Nayazi met along the dot nine go to you Gabari. The Gerama and Boluha, Kemronangama, we poor Gabima, Susalan Nangada came Gaya do Pillo, Duha, Kemron Bagatino, Damigo, the Sap out there to bang. ကျမတို့ဆက်ကအေဒီအားစားဝယ်ဆိုင်ကနေပြည်တံများအတွက်စိတ်ဝင်စားဖို့ရအားစားကြံရီကိုပုံမှန်တင်ဆက်ပေးလျက်ရှိပါတယ်အခုဗီဒီယိုလေးမှာတင်ပြမယ့်အကြောင်းကတော့ကိုနိုင်ငံထက်တိုင်းတစ်ပါးကိုသစ္စာခံမှုရွေးချယ်ခဲ့ကြတဲ့နိုင်ငံလယ်ဝင်စဉ်ဘောလုံးသမားတွေအကြောင်းပဲဖြစ်ပါတယ်လက်ရှိဂျပန်နေတဲ့ကမ္ဘာဖလားအုပ်စုကြီးပွဲစဉ်တစ်ပွဲမှာဆွစ်ဇာလန်တိုက်စစ်မှုအန်ဘိုလိုဟာကင
ဒီနေ့ကတော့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 
ှိဟုအသင်းရဲ့တိုက်စစ်မှုဖြစ်သူဒီအေဂိုကော့စတာဟာဘရာဇီးနိုင်ငံမှာမွေးဖွားခဲ့ပြီးမိဘနှမကလည်းဘရာဇီးနိုင်ငံသားတွေဖြစ်ကြပါတယ်သူဟာအသက်16နှစ်အရွယ်မှာပဲစပိန်နိုင်ငံကအတလက်တီကိုအသင်းကိုရောက်ရှိခဲ့ပြီးခြေစွမ်းပြနိုင်တာကြောင့်2013မှာဘရာဇီးလက်ရွေးစင်ဖြစ်ရွေးချယ်ခံခဲ့ရပါတယ်ဘရာဇီးအတွက်ခြေစမ်းပွဲနှစ်ပွဲတောင်ဝင်ကစားခဲ့ပူတဲ့ကော့စတာဟာအဲ့ဒီနှစ်မှာပဲစပိန်နိုင်ငံသားခံယူခဲ့တာကြောင့်စပိန်အသင်းအတွက်ကစားပေးဖို့ဆုံးဖြတ်ခဲ့ပါတယ်။ဒီဆုံးဖြတ်ချက်ကြောင့်ဘရာဇီးမိဖုရားဖိလစ်ပီးစ်ကိုလာရီဟာအကြီးအကျယ်ဒေါသထွက်သလိုပြည်သူတွေဆိုရင်လည်းအသက်အန္တရာယ်တောင်ချိန်ချောက်ခဲ့ကြပါတယ်။ကော့စတာကိုတိုင်းပြည်ရဲ့တစ္ဆာပေါင်းလို့ပြည်သူတွေကဝေဖန်ခဲ့ကြပြီးသူ့ရဲ့ဘရာဇီးနိုင်ငံသားဖြစ်ကိုပြန်ယူသိမ်းဖို့တောင်းဆိုခဲ့ကြပူပါတယ်။သူလိုပဲအမိမြေကိုစွန့်ပြီးစပိန်လက်ရွေးစင်အဖြစ်ခံယူခဲ့မှုတဲ့နောက်ထပ်နာမည်ကြီးကစားသမားတူကတော့ဟန်ဂေရီကန်တွင်ကစားသမားကြီးဖရန့်ပို့ချ်ကတ်ပဲဖြစ်ပါတယ်။ဟန်ဂေရီအသင်းအတွက်ပွဲပေါင်း85ပွဲထိကစားခဲ့မှုတဲ့ပို့ချ်ကတ်ဟာဟန်ဂေရီတော်လှန်ရေးကြောင့်စပိန်ကိုဒုက္ခသည်ဖြစ်ရောက်ရှိခဲ့ပြီးနိုင်ငံသားခံယူခဲ့တာဖြစ်ပါတယ်။အဲ့ဒီအချိန်က FIFA စီးမျဉ်းနဲ့မတင်းကျပ်သေးလို့ပို့ချ်ကတ်ဟာစပိန်လက်ရွေးစင်ဖြစ်ခွင့်ရခဲ့တဲ့အပြင်ကမ္ဘာဖလား၃ပွဲမှာတော့ပါဝင်ကစားပေးခဲ့ပါသေးတယ်။အဲဒီကာလရီယယ်မက်ဒရစ်မှာပို့ချ်ကတ်နဲ့အတွဲညီခဲ့တဲ့ဂန်နဝင်ကြီးအဖရက်ဒိုဒီစတီဖာနိုဆိုရင်လေနိုင်ငံ၃နိုင်ငံမှာတော့လက်ရွေးစင်ဖြစ်ခဲ့မှုပါတယ်။အာဂျင်တီးနားလက်ရွေးစင်ဖြစ်၆ပွဲကစားခဲ့တဲ့ဒီစတီဖာနိုဟာကိုလံဘီယာကလပ်မှာသွားကစားနေတော့ကိုလံဘီယာလက်ရွေးစင်အသင်းအတွက်ခြေစမ်းပွဲ၄ပွဲဝင်ကစားခဲ့ပေးပူပါတယ်။အဲဒီနောက်ရီယယ်ကိုရောက်လာတဲ့အခါနိုင်ငံခြားသားကစားသမားအရေးအတွက်အကန့်အသတ်ရှိနေလို့စပိန်နိုင်ငံသားဖြစ်ပြောင်းလဲခံယူခဲ့ပါတယ်။အဲဒီခါဒီစတီဖာနိုဟာစပိန်လက်ရွေးစင်ဖြစ်လာခဲ့ပြီးနိုင်ငံကိုစားပြုပွဲပေါင်း32ပွဲကစားခဲ့ကဂိုးပေါင်း23ဂိုးတွင်ယူခဲ့ပါတယ်။လက်ရှိရှင်ပြိုင်နေတဲ့ကမ္ဘာဖလားပြိုင်ပွဲမှာတော့အဲဒီလိုနိုင်ငံပြောင်းလဲကစားနေတဲ့သူတွေပါဝင်ပြီးထင်ရှားတဲ့တစ်ယောက်ကတော့အင်္ဂလန်တိုက်စစ်မှုရာဟင်းစတာလင်ပဲဖြစ်ပါတယ်။စတာလင်ဟာဂျမေကာနိုင်ငံမှာမွေးဖွားခဲ့သူဖြစ်ပြီးသူ့ရဲ့မိခင်ဖြစ်သူဟာလည်းဂျမေကာလက်ရွေးစင်အားကစားမဲ့တယောက်ဖြစ်ခဲ့ပါတယ်။ဒါပေမဲ့ဂျမေကာလူမိုက်ကိုင်းတစ်ခုကစတာလင်ရဲ့ဖခင်ကိုလုံခြံတပ်ဖြတ်ခဲ့လို့သူ့တို့သားမီးဟာအင်္ဂလန်ကိုပြောင်းပြေးလာရတာဖြစ်ပါတယ်။ချယ်ဆီတိုက်စစ်မှုစတာလင်ဟာအင်္ဂလန်မှာကြီးပြင်းလာခဲ့ရတာဖြစ်ပေမဲ့2014ခုနှစ်ထိဝိုးရမြင်ဂျမေကာကိုကိုးစားပြုခွင့်ရှိနေခဲ့ပါတယ်။ဒါပေမဲ့ကမ္ဘာအဆင့်60ကျော်ပဲရှိတဲ့နိုင်ငံငယ်လေးနဲ့အင်္ဂလန်အသင်းကိုရွှင်ရရတဲ့ရွေးချယ်မှုမှာတော့အဖြေကခံမှန်းစရာတော့မလိုခဲ့ပါဘူးအင်္ဂလန်အသင်းမှာသူ့လိုပဲနိုင်ငံပြောင်းလာသူနောက်တစ်ယောက်ကအိုင်ယာလန်လက်ရွေးစင်ဖြစ်၃ပွဲကစားခဲ့မှုတဲ့ဂွင်းလယ်လူဒီကလန်ရိုက်ပဲဖြစ်ပါတယ်ပေါ်ပေါ်ပါဝီဖရက်ဆာဟာဒေးဗစ်အလာပါဂျရုံးဘိုတန်စတဲ့နာမည်ကြီးကစားသမားတွေကလည်းနိုင်ငံပြောင်းလဲကစားကြတဲ့သူတွေပဲဖြစ်ပါတယ်အခုစီစဉ်မှာနောက်ဆုံးအနေနဲ့နိုင်ငံအရွေးမှားတဲ့အန်ဟောဆရာဘောလုံးသမားတယောက်ကိုတင်ပြရမယ်ဆိုရင်ကမ္ဘာအကောင်ဆုံးဆုခုနှစ်ကြိမ်ရခဲ့တဲ့လီယိုနယ်မက်ဆီပဲဖြစ်ပါတယ်။မက်ဆီဟာအာဂျင်တီးနားမှာမွေးဖွားခဲ့ပေမဲ့အသက်13နှစ်မှာပဲဘာစီလိုနာကိုရောက်ရှိခဲ့ပြီး၅နှစ်ကြာမှစပိန်နိုင်ငံသားပူးတွဲခံယူခဲ့ပါတယ်။အဲဒီချိန်ကမက်ဆီဟာအာဂျင်တီးနားအတွက်
လက်ရွေးစင်ပွဲနှစ်ပွဲသာကစားရသေးလို့စပိန်လက်ရွေးစင်အသင်းကိုရွေးချယ်ခွင့်ရရှိခဲ့ပါတယ်။ဒါပေမဲ့ငယ်စဉ်ကတည်းကမာရာဒိုနာကိုအားကျပြီးကြီးပြင်းလာခဲ့ရတဲ့မက်ဆီဟာအာဂျင်တီးနားကိုပဲဆက်လက်ကိုးစားပြုဖို့ဆုံးဖြတ်ခဲ့ပါတယ်။အဲ့ဒီနောက်ပိုင်းစပိန်အသင်းဟာကမ္ဘာဖလားတစ်ကြိမ်ဥရောပဖလားနှစ်ကြိမ်ချန်ပီယံဖြစ်ခဲ့ပြီးအာဂျင်တီးနားကတော့ကိုပါအမေရိကဖလားတစ်ကြိမ်ပဲရခဲ့ပူပါတယ်။ဒါကြောင့်မက်ဆီသာ2005ခုနှစ်ကတည်းကစပိန်လက်ရွေးစင်အသင်းကိုရွေးချယ်ခဲ့မယ်ဆိုရင်တော့အခုချိန်မှာသူ့ရဲ့ဆူပလာဗီဒီယိုထဲမှာကမ္ဘာဖလားချန်ပီယံဆုတစိတ်ရှိနေမှာဖြစ်ပါတယ်။အခုလိုထူးခြားတဲ့အားကစားကြံဝါတွေကိုပုံမှန်တင်ဆက်ပေးဦးမှာမို့ Soccer ATH YouTube Channel နဲ့ Facebook Seminar တွေကို Subscribe နဲ့ Like လုပ်ထားပေးဖို့ကြိုးပမ်းနေတော့ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။